ยาดิอูรุสัญญาเปลี่ยนเลยจากตัวว่าเบรีเปลือยยิ่งสัญญาเลสุดเลยจะเล่นในกูยังกูไม่เปลี่ยนเป็นวันนี้กูสันนวารีล่าต้องเสียยังนี่ก็ยังคงยุ่งเช่นเจ้าไวเอฟเอสมาส่วนในมือเดียบิลล์เข้าไปเลยมีมาหนังไงยาดิอูรุเปลี่ยนเลยมือบอกที่กันบีเอ็มซีซีจวนจินตุริกาอุตส่าห์ส่วนในมือมาแล้วยาดิอูรุเปลี่ยนเลยมือสัญญาทุกอย่างเฉลี่ยกูดีกว่าท่าส่วนในเข้าใจบียังคงยุ่งเช่นเจ้าว่าจังหวะจังหวะเรนเน่เลือดแดงยุ่งเช่นแผ่นดินดู
ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းအရာတွေကတော့
ိုင်ပြန်ပွဲဝင်မဲ့သူတွေကိုရှင်းပြခဲ့ပါတယ် It's carbon dioxide is not the only gas but let's talk just about this gas we started emitting a lot of gas because by burning fuel by burning coal we started to emit this gas in the atmosphere မြန်မာနိုင်ငံရဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာတွေဟာလာမယ့်2050မှာကြုံတွေ့နိုင်မယ့်ပြဿနာတွေကိုသိပ္ပံပညာရှင်တွေရဲ့ခန့်မှန်းချက်အရရှင်းလာနိုင်မယ့်အန္တရာယ်တွေကိုဥဟုံးလင်းကအခုလိုပဲရှင်းပြခဲ့ပါတယ် CED ကကျွန်တော်တို့ရဲ့သိပ္ပံပညာရှင်တွေရဲ့ဟောကြားချက်ပေါ်မှာမူတကမှာနောက်ထပ်2050မှာတော့အပူချိန်ကြီးမြင့်တက်လာမယ်မိုးအချိန်ကြီးတိထမကများလာမယ်များလာတယ်ဆိုတာအချိန်ခါမဟုတ်တိုးတောင်းတဲ့အချိန်မှာမိုးသေးကြီးမြဲကြီးရွာလာလို့ရှိရင်သူ့ရဲ့နောက်ဆက်တွဲတွေကဘာဖြစ်လာမလဲဆိုတဲ့ဟာလေးကျွန်တော်သိဖို့လိုပါတယ်။ပင်လယ်မြင့်နေပြင်းမြင့်တက်လာမယ်ဆိုလို့ရှိရင်ဒီဟာတွေဖြစ်လာလို့ရှိရင်ခုနကကျွန်တော်ဘယ်မှာကြံတဲ့သူနဲ့ဆက်ဆက်တဲ့တဘာဝပေးပြီးအနည်းအများတော့ဖြစ်လာမယ်ဆိုကျွန်တော်ကကြိုတင်ပြီးခံနိုင်ရအောင်။အဲ့ဖြစ်လာနိုင်ချေဖို့ရှိတဲ့ပုံမှာကျွန်တော်လူရီယာဓာတ်တွေကိုအဝဲဖြစ်ပြီးခါမှကြိုတင်ပြင်ဆင်မှုတွေဒီအတွက်ကိုဘယ်လိုချော့ချကြမလဲဆိုတဲ့ကျွန်တော်ကအကောင့်ထဲမှာပေါ်ဘူးဆိုလို့ရှိရင်တော့ဒီအတိုင်းကျွန်တော်ကြုံတွေ့ရတဲ့ဟာပြဿနာခက်ခဲတွေတော့တိထက်မကပိုများနိုင်နေဆိုကျွန်တော်ကဟိုလေ့လာသိလေ့လာClimate change ရုပ်ရှင်အတွက်တဘာဝပတ်ဝန်းကျင်နဲ့ရာသီဥတုဆိုင်ရာအကြောင်းအရာတွေဟာရုပ်ရှင်မတိုင်ပြိုင်ပွဲဝင်နေတဲ့အတွက်တော့အထောက်အကူဖြစ်သွားမှာပါလို့ဆိုလာသူကအမ်နီဆွေပါ။ဟိုကဗာလဲလုံးလုံးဆယ်ကပထမတော့စိတ်ဝင်စားတဲ့လူတွေကလည်းဒီ Climate change နဲ့ပတ်သက်ပြီးတော့ရိုက်ချင်တယ်ပေါ့နော်။ဒါပေမဲ့အပြည့်စုံမသိသေးဘူး။ဒီ workshop ကိုအခုတပိုင်းလာတက်လိုက်တော့ကိုမသိရတယ်တော်တော်များများသိလာပြီးတော့ဒီဖြစ်လာတဲ့ဟာကြီးကအခုလေးကဖြစ်နေရမှာကိုအရင်တည်းကလူတွေရဲ့လှုပ်ဆောင်မှုကြောင့်ဖြစ်လာရယ်ဆိုရင်အဲ့ဒါသိရတယ်ပေါ့နော်။အဲရိုက်မဲ့ flame အတွက်လည်းပို့ပြီးအထောက်အကူပေးရပေါ့။ workshop တက်လိုက်တော့ဟုတ်တယ်။ပညာပေးရအနေနဲ့လည်းရောက်တယ်။အာကိုရီတုံးနေတဲ့ဟာကြီးပေါ့နော်။နေ့စဉ်တတိမမှုပဲနဲ့တုံးလိုက်တဲ့ဟာကြီးကနေပြီးတော့ဒီဆိုးကျိုးတွေရလာရဲ့အဲ့ဆိုးကျိုးတွေ prevent လုပ်ရမယ်။အဲ့ဒီအတွက်လူတွေကိုပညာပေးရမယ်ပေါ့နော်။အဲ့တော့ဒီ workshop ဆိုလာတက်ပြီးလိုက်တဲ့အတွက်အရင်လောကတိုင်းမသိရတယ်သိလာတယ်ပေါ့။